နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်နဲ့မြန်မာနိုင်ငံကိုရောက်ရှိလာတဲ့ကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာထူးကိုယ်စားလှယ်နိုလင်းဟေဇာတို့ဟာဩဂတ်စ်လ18ရက်နေ့ကနေပြည်တော်မှာရှိတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌယုံအခမ်းအနားမှာတွေ့ဆုံခဲ့ပြီးမြန်မာနိုင်ငံနဲ့ကုလသမဂ္ဂတို့အကြားယုံကြည်မှုနဲ့ပူးပေါင်းဆောင်ရွက်မှုမြင့်တင်နိုင်ရေးအခြေအနေတွေဆွေးနွေးခဲ့တယ်လို့သိရပါတယ်။အဲဒီတွေ့ဆုံပွဲကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်နဲ့အတူကောင်စီတွဲဖက်အတွင်ရေးမှူးဒုတိယဗိုလ်ချုပ်ကြီးရေဝင်းဦးပြည်ထောင်စုဝန်ကြီးတွေဖြစ်ကြတဲ့ဦးဝဏ္ဏမောင်လင်းဦးကိုကိုလှိုင်နဲ့တာဝန်ရှိသူတွေတက်ရောက်ခဲ့တယ်လို့သိရပါတယ်။ဒါ့အပြင်ကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာထူးကိုယ်စားလှယ်နိုလင်းဟေဇာဟာနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝဏ္ဏမောင်လင်းနဲ့လည်းဩဂတ်စ်လ18ရက်နေ့မနက်10:00နာရီမှာနေပြည်တော်မှာရှိတဲ့နိုင်ငံခြားရေးဝန်ကြီးဌာနမှာတွေ့ဆုံခဲ့တယ်လို့သိရပါတယ်။အဲ့လိုတွေ့ဆုံရမှာပြည်ထောင်စုဝန်ကြီးကကုလသမဂ္ဂအနေနဲ့မြန်မာနိုင်ငံနဲ့ပူးပေါင်းဆောင်ရွက်ရေးကိုလက်တွေ့ကျကျအပြုသဘောသုံးသက်ဆောင်ရွက်ဖို့လိုအပ်ကြောင်းပြောကြားခဲ့ပြီးမြန်မာနိုင်ငံရဲ့လက်ရှိဖြစ်ပေါ်တိုးတက်မှုတွေကိုရှင်းလင်းပြောကြားခဲ့တယ်လို့သိရပါတယ်။